ကျွန်တော်ကောတောင်းမြို့ညောင်ပြီးကျွန်းပေါ့နော်ကောတောင်းကညောင်ပြီးကျွန်းကိုကျွန်တော်ရိုက်ခွေးဖြစ်သွားပါတယ် ကျွန်တော်ဒီ music video ရဲ့အစင်ပေါ့ပရိသတ်ကိုခြားပါကျွန်တဲ့ရွေးချင်တဲ့သွားရတာပါတချင်ကတော့သုံးဖို့ရခဲ့ပါတယ်နောက်ဘက်ကတော့ EDM တစ်ဖက်ကတော့ AA ပေါ့အဓိကဟိုကျွန်တော်တို့ဒီခေါက်သွားတဲ့ trip ကရရပြုတ်ကောင်းပါတယ်အကုန်လုံးသွားဆက်လျောက်သွားပါတယ်အကုန်လုံးစီစီရုံနဲ့ဘာမှမပြဿနာတစ်ခုတစ်ခုမှမရှိပဲနဲ့အစင်ပြေခဲ့တဲ့နောက်ကျွန်းပါလေကျွန်တော်တို့ကျွန်တော်ဒီညောင်ပြီးကျွန်း